အနှင်ခံရတဲ့ဘဝကိုမလိုချင်တယ်လို့အထင်တေးခံရတဲ့ဘဝကိုလည်းလူတိုင်းမလိုချင်ကြပါဘူးဒါပေမဲ့ဒဏ်ရာရဲ့အ내အဆိုင်နဲ့နာကျင်ခံစားမှုကိုတော့ကာယံရှင်ကလွယ်လို့ဘယ်သူမှနားလည်ပေးနိုင်မှာမဟုတ်ဘူးလေရှင်ကို့အသားထိမှနာတတ်သူတွေအတွက်ကိုချင်းစာစိတ်ထားပေးဖို့ကိုအာခေါင်း၆အောင်ပြောနေလဲအလကားပဲလူပီတာအောင်နေဖို့ထက်လူဝင်ဆန့်အောင်နေဖို့တခြားဘဝတွေအပေါ်နင်းတက်ကြတယ်လှုပ်ရက်တွေနဲ့စိတ်တက်ကိုပေါ်ပြကြတယ်နှုတ်ဆုံးအမိခံတချို့ပဲစသေးလိုက်ရတာဒဏ်ရာတွေကိုနင်းတို့လိုအပြုံးမပြတ်ကြီးရနိုင်သူတွေကိုအော်လော့အောင်တွေးရတဲ့အခိုက်တန်တရာမှာအပေမကြောက်ငရဲမကြောက်သူတွေများမှန်တီးခဲရတယ်လူအတိစိတ်မဲ့သူကဘတော်မှကိုချင်းစာတက်တဲ့အတိမရှိဘူးရှင်ဒီစုတင်ပါတယ်ရှင်ဒီရိုဖိုင်ကိုတဘောကြရင်ပြန်လဲမျက်ဝေပြင်လိုက်ပါရှင်